ဆက်လက်ပြီးတော့နောက်ထပ်အားသာသတင်းကြောင်းတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးကြပါမယ်။ဒါကတော့စပိန်ပြင်ဖလားဘောလူပွဲကိုတက်ရောက်နိုင်မှုအတွက်အခြေအနေကောင်းခဲ့တဲ့ဘာစီလိုနာအသင်းဆွဲသတင်းကြောင်းဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဂျော်ဒီ2016-2019 ခုနှစ်စပိန်ဘီယင်ဖလားပြိုင်ပွဲဆီမီဖိုင်နယ်ပထမအကြိမ်ပွဲစဉ်နှစ်ပွဲမှာပေါ့နော်ပထမပွဲစဉ်ဖြစ်တဲ့အတလီကိုမက်ဒရစ်အသင်းနဲ့ဘာစီလိုနာအသင်းတို့ရဲ့ပွဲစဉ်မှာအဝေးကွေးနိုင်ပွဲရရှိခဲ့တဲ့ဘာစီလိုနာအသင်းဟာဆိုရင်တော့ဘောလူပွဲကိုတက်ရောက်ဖို့အတွက်အခြေအနေကောင်းခဲ့တာဖြစ်ပါတယ်။ဒီအတလီကိုမက်ဒရစ်အသင်းနဲ့ဘာစီလိုနာအသင်းတို့ရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်မှာနှစ်သင်းစလုံးပေါ့နော်အဓိကကစားသမားအစုံလင်ကိုအသုံးပြုခဲ့ပြီးတော့လာလီဂါထိပ်သီးနှစ်သင်းပြိုင်ဆိုင်မှုဟာဆိုရင်တော့ပွဲကောင်းတဲ့ပွဲဖြစ်ခဲ့ပါလေ။ဒီဘာစီလိုနာအသင်းအားဆိုရင်ဒီလာလီဂါပြိုင်ပွဲမှာပေါ့နော်ရလက်ပိုင်းဒါအနေငယ်ရုန်းခံနေရပေမဲ့လေစပိန်ပြင်ဖလားပြိုင်ပွဲမှာရလက်ကောင်းတွေကိုဇက်တိုက်ဆိုသလိုရယူထားနိုင်ခဲ့ပါလေ။ဘာစီလိုနာအသင်းအားဆိုရင်တော့အသင်းကောင်းဆောင်အင်နီစတာမပါဝင်ခဲ့တဲ့အချိန်မှာပေါ့နော်ဒီရာကီတစ်အန်ဒရီဂိုမက်စ်တို့လိုကစားသမားတွေကိုတွဲဖက်အသုံးပြုခဲ့ပြီးတော့တိုက်စစ်ပိုင်းမှာ MSN တိုက်စစ်အတွဲကိုအသုံးပြုခဲ့ပါလေ။အတလီကိုမက်ဒရစ်အသင်းအားဆိုရင်လေအိမ်ကွေးမှာရလက်ကောင်းရယူနိုင်မှုအတွက်ကိုဆိုရင်တော့အဓိကကစားသမားတွေဖြစ်တဲ့ Griezmann, Carrasco, Gavi, Coquelin တို့လိုကစားသမားတွေကိုပွဲထွက်စင်းမှာအသုံးပြုခဲ့ပါတယ်။ဥဆောင်ဂိုးလေဘာစီလိုနာအသင်းကစတင်ရရှိခဲ့ပြီးတော့ပွဲကစားချိန်9မိနစ်မှာ Suarez, ပွဲကစားချိန်33မိနစ်မှာ Lionel Messi တို့ကသွင်းယူပေးနိုင်ခဲ့ပါတယ်။အတလီကိုမက်ဒရစ်အသင်းအတွက်ခြေပါဂိုးကိုဆိုရင်တော့ပွဲကစားချိန်59မိနစ်မှာဒီအသင်းရဲ့ကစားသမားဖြစ်တဲ့ Griezmann ကနေပြီးတော့သွင်းယူပေးနိုင်ခဲ့တာဖြစ်ပါတယ်။ဒီအဝေးကွင်းမှာနှစ်ဂိုးတစ်ဂိုးနဲ့အနိုင်ရရှိခဲ့တဲ့ဘာစီလိုနာအသင်းအားဆိုရင်တော့ဒုတိယအကြော့အိမ်ကွင်းမှာတရေရလက်ထွက်ပေါ်တယ်ဆိုရင်ဟိုပဲကြောင့်ဘောလူပွဲကိုတက်ရောက်ရမှာလေးဖြစ်ပါတယ်။ဘာစီလိုနာအသင်းအားဆိုရင်တော့စပိန်ပြင်ဖလားပြိုင်ပွဲတစ်ချောင်းမှာအောင်မြင်မှုအရှိဆုံးအသင်းဖြစ်ရပ်တည်နေပြီးတော့စပိန်ပြင်ဖလားချန်ပီယံစုကို28ချိန်ထိကိုရယူပိုင်ဆိုင်ထားနိုင်ခဲ့ပါတယ်။အတလီကိုမက်ဒရစ်အသင်းကလည်းစပိန်ပြင်ဖလားပြိုင်ပွဲမှာမှတ်တမ်းကောင်းတွေရရှိထားတဲ့အသင်းတစ်သင်းဖြစ်ပြီးတော့2012-2013ဘောလုံးရာသီကဘိုဆွဲခဲ့တာအပါအဝင်ပေါ့နော်အသင်းရဲ့သမိုင်းကြောင်းတစ်လျှောက်ချန်ပီယံစုကို10ချိန်တိစုကူထားနိုင်ခဲ့ပါတယ်။အတလီကိုမက်ဒရစ်အသင်းနဲ့ဘာစီလိုနာအသင်းတို့ကစားခဲ့တဲ့ပထမအကြော့ပွဲစဉ်မှာအဝါကပြားပြခံထားခဲ့ရတဲ့အတလီကိုမက်ဒရစ်အသင်းရဲ့ကွင်းနေလူဖြစ်တဲ့ဂါဘီနဲ့ဘာစီလိုနာအသင်းရဲ့တိုက်စစ်မှုဒီနေမာတို့ဟာဆိုရင်တော့ပွဲပဲပြစ်တဲ့ကြားခံရတော့မှဖြစ်တဲ့အတွက်ကြောင့်ဒုတိယအကြော့ပွဲစဉ်ကိုဆိုရင်တော့ရေချောင်းမှာဖြစ်တယ်ဆိုပြီးတော့ကြောင်းသိရပါတယ်။ဒီသတင်းကတော့စပိန်ပြင်ဖလားဘောလူပွဲကိုတက်ရောက်နိုင်မှုအတွက်ကိုအချိန်ကြီးကောင်းခဲ့တဲ့ဘာစီလိုနာအသင်းဆွဲသတင်းကြောင်းပရိသတ်တွေကိုတင်ဆက်ပေးကြပါ